တန်းနဲ့ပြည်သူအတူတူသွေးခွဲလာသူဒိုးရံသူလို့ကြွေးကြော်ရမယ်အစားတန်းနဲ့ပြည်သူဒိုးရံသူလို့ဆန္ဒထုတ်ဖော်ဝဲအစမှာနှစ်ကြိမ်တိုင်မိုင်းဝင်းအော်ဟစ်ခဲ့တဲ့ဆန္ဒပြပွဲတစ်ခုကိုနေပြည်တော်ကရွှေနဒါဘလုံးကွင်းမှာဒီကနေ့ဇန်နဝါရီလ 22ရက်နေ့မနက်ပိုင်းကပြုလုပ်ခဲ့ပါတယ် ပြည်ခိုင်ပြိုးပါတီကိုအပေးထောက်ခံသူတွေလို့ပြောကြတဲ့လူ20ခန့်ကအုတ်တရဟသတိမျိုးနယ်ရွှေနဒါဘလုံးကွင်းမှာတရားဝင်ဆန္ဒပြဟောပြောတာတွေလုပ်ခဲ့ကြတာပါရွှေနဒါဘလုံးကွင်းဆန္ဒပြပွဲကိုဥဆောင်ခဲ့တဲ့ဦးကျော်ထေကတော့ဒီပွဲကိုပြည်ခိုင်ပြိုးပါတီရဲ့ကူညီမှုနဲ့လှုပ်ဆောင်တာလို့ပြောပါတယ်အဲနေထားကတော့ကျွန်တော်ကိုယ်တိုင်လည်းဦးဆောင်တာပေါ့ဒါနဲ့သို့တော်လည်းပဲကျွန်တော်ကဟ
ပြီးတော့ရွှေဟာတော့ကျွန်တော်ရယူပါခဲ့တယ်။ဒါပါလို့လဲဆိုတော့ကျွန်တော်ကလည်းဒီခိုင်ဖူးပါဒီကိုအားပေးတဲ့ပြည်သူဖြစ်တဲ့အခါကျတော့အဲကြောင့်ဒီခိုင်ဖူးပါဒီကိုအားကိုးပြီးတော့အတိုင်းနဲ့ကျွန်တော်လုပ်ရတာပေါ့ဗျာ။အဲ့ဒီဆန္ဒပြပွဲနဲ့တချိန်တည်းမှာပဲဥတ္တရာ 3 မြို့နယ်နဲ့လယ်ဝေးမြို့နယ်ကပြည်ခိုင်ဖူးယုံတွေမှာလဲပတ်တီဝင်းရံသူတွေလူရာနဲ့ချီပီစုယုံခဲ့ကြပါသေးတယ်။ဥတ္တရာ 3 မြို့နယ်ပြည်ခိုင်ဖူးယုံတွင်လာရောက်စုဝေးသူတအူးဖြစ်တဲ့ဦးစန်းဦးကတော့ ရွှေနေသာဘလုံးကွင်းကဆန္ဒဖော်ထုတ်ပွဲမှာပါဝင်လိုပေမဲ့ကိုဗစ်ကပ်ရောဂါကြောင့်လူ30ဦးထက်လူစုလူဝေးမလုရဘူးဆိုတဲ့အစိုးရရဲ့ကန့်သတ်ချက်ကြောင့်သူတို့ထောက်ခံတဲ့ပါတီရုံးဝင်အတွင်ဆန္ဒထုတ်ဖော်တာဖြစ်တယ်လို့ဆိုပါတယ်။ကိုဗစ်19ရောဂါကာကွယ်တိုက်ဖျက်ရေးဒါဘာမှဘေးအန္တရာယ်ဆိုတဲ့เนาะအချက်ကိုဦးစားပေးပြီးတော့ဇောင်းပေးပြီးတော့မှဒီသူလူတို့ကိုကသူတို့စုဖွ
quay anh ấy lùi quay à bé, đi giống đấy mà là bị đó, đi sao nó thua bộ bị là bé xí, cái chỗ đó thì nãy ngang nó mà phiền đấy, phiền sinh được cú lông cú, phải không nào? Tao yêu người yêu mu, tao yêu khăm mu, số ra mà đi ai chỉ bộ bé, chỗ đó phiền sinh là yêu cái đó. ໂດຍຍານະຊິເດວຽນຍັນໂຕດີກະອຸດຕະຣະຕຣີມືນະປິຄັນພິໂພປາຕີຍົງອຶດຊຸເວບີມະນັດໂກຫນາຍກວຍລາມມາມໍຕອຍຍິນອະຊີຍ 拉魯ເວລູຍານະຊິບີຊຸເວມູຊິເກເດລູປິລອງດູເນມຍີປິຄັນພິໂພປາຕີຕວຍມູກະມຽມານ້ອງກູບອກວ່າເດຊິນຍາມາລຸເມເຊື່ອເດເດບູດູດີຍາລາຈາເມບໍຍາລາຈາບັນຍາເຊື່ອເດລາມະລານະມະລານະຕາຍຕາຍຫັ້ນເລບູດູລົນລາເດພ່ອຍຍົງເລວົນເດຕະບໍວ່າເດເນາະອະຕົວເດໂຮເວຊິນຊາເດມະຕົວເດບູວ່າກໍມາລູວ່າເລກະນະຊິດຊິນເດເດເນາະເຮົາມາລາເນາະເຊນະບີດີມະບີແບນເລເລຖ້າເນາະເຮົາວ່າພິໂອປ່ວຍເຊຍມາເ
ဒီကျွန်တော်တို့ကတော့ဒီဘက်ကမှာတော့ဘယ်နေမှာအဲ့လိုပေါ့သူကတော့သူငွေကြီးတဲ့ပုံပါပဲငွေကြီးကြတယ်မိတော့ရှင်းပြလိုက်တယ်ပေါ့မသွားကြနဲ့ဒီမှာတော့ဟိုအချင်းနဲ့အဲကိုပြပညာကုသင်းရဲ့ယောဂကြောင့်ပညာကြောင့်ဒါလေးရှင်းပြလိုက်တယ်လို့ပဲကြားတယ်ကျွန်တော်လည်းကိုအချင်းကကတော့ရုံးကြံသာကိုသိသိမှန်းညာနဲ့ လေဝင်းနဲ့ဥတရာဒရီမြို့နယ်ဒီမှာလူစုလူဝေးဖြစ်ပေါ်ခဲ့မှုနဲ့ပတ်သက်ပြီးရတပ်ဖွဲ့သဘောထားကိုမသိရသေးပေမဲ့ရွှေနေသာဘောလုံးကွင်းအတွင်းဆန္ဒပြမှုကတော့တတ်မှတ်စင်းမြင့်စည်းကမ်းနေတဲ့အညီလှုပ်ဆောင်တဲ့အတွက်အရေးယူဖို့မရှိဘူးလို့ဥတရာဒရီမြို့နယ်ရတပ်ဖွဲ့မှုကပြောပါတယ်။ဒါပေမဲ့လူ30ထက်ပိုတဲ့လူစုလူဝေးလုတ်တဲ့ဆိုရင်ဥပဒေအရရေးယူဆောင်ရွက်ဖို့အထ
buat ni betul ni ada. Jadi cawan mu mesti dia bawa. Tapi apa yang luar sura, tu jenaruh di pusing biro mazhi sana foto dia jual ni. Urip bau ni apa? Tuh sana foto dah cede. Tapi ada si mesi kan ni leh tu lain nasi awak deh. Tapi cawan mulu cipar kan? Tapi cawan, nanti saya juga buat ye. Memang tak mampu. Tiada mampu. Nanti saya terus juga buat cipar kiri. Mesa nane tu tahun jauh ma. Kena set ni ชาวเกาหลีมาไม่มาแต่มาหมู่เรื่องเมื่อเช้ามาเรื่องหมู่เรื่องสิ่งเกเรลูกยี่ขันผิวปากดีก็ท้าวชาวทุกอย่างเปลี่ยนส่วนนี้ดูแต่เมื่อไหร่ที่เกิดสาเรื่องนั่งเงี้ยจะเดือดร้อนยิ่งยงบีนั่งเงี้ยเราแต่เมื่อปีนั้นรู้ตอนนี้ปีนั้นรู้ยี่เกาหลีคอมมิชชั่นก็พิเศษไปบุตรสุดท้าวเลย
ဒီကနေ့ရွှေနတာဘလုံးဝင်းဆန္ဒပြဝဲမှာဟောပြောသူတူဦးကတော့တမရော်ရဲ့ထုတ်ပြန်ချက်တွေကိုထောက်ခံကြောင်းအခုလိုပြောခဲ့ပါတယ်ကျွန်တော်တို့မဲဆန္ဒရှင်ပြည်သူတွေကရောကျွန်တော်တို့တမရော်တည်မှန်ပြန်ကြရေးဖွဲ့ဤတည်ထုတ်ပြန်ချက်ကိုကျွန်တော်တို့ထောက်ခံကြိုးစားကြောင်းကြားလို့ပါတယ်ထောက်ခံနိုင်မို့လားထောက်ခံနိုင်မို့လားကျွန်တော်တို့နောက်ဆုံးအနေနဲ့ကျွန်တော်တို့ပြောကြားလို့လာကတော့ ရတဲ့ကြောင့်များလို့လို့သလိုဆွဲလို့ကြီးသလိုပေါ်နေတဲ့သူတွေကိုကျွန်တော်ဒီနေရာကပြောချင်တာကခမရတော့တွေယူတောင်သွားအောင်ပဲလို့ပြောချင်ပါတယ်ဟုတ်တယ်မို့လားဟုတ်ပါဘူးအားလုံးကိုကျေးဇူးတင်ပါတယ်